အာနာကိုဘယ်သူပိုင်လဲဆိုလို့ရှိရင်အာနာကလည်းပြည်သူပိုင်ပဲအာနာကိုအုပ်ချုပ်တဲ့ပုဂ္ဂိုလ်တွေကပိုင်တာဆိုတာမျိုးမဟုတ်ဘူးအာနာဘုဒ္ဓထာမဆင်းသက်လဲဆိုလို့ရှိရင်ဘုန်းကြီးတို့ပြည်သူတွေထာမပဲဆင်းသက်တယ်သူနည်းလည်းကောင်းပါပဲဓမ္မဟာလည်းမြတ်စွာဘုရားပိုင်တဲ့သဘောတရားမဟုတ်ဘူးဓမ္မဟာတန်ခါတွေပိုင်တဲ့ပစ္စည်းမဟုတ်ဘူးဓမ္မဟာဘုန်းကြီးတို့ပြည်သူတွေပိုင်တဲ့ပစ္စည်းပဲအဲ့တော့ဥပဒေကောအာနာကောနော်အလုခံရတယ်ဆိုလို့ရှိရင်တော့ဘုန်းကြီးတို့ဓမ္မဟာလည်းအလုခံရတာနဲ့အတူတူပဲဒီလိုနားလည်ရမယ်အဲ့တော့ဘုန်းကြီးတို့နိုင်ငံဟာအာနာအလုခံရပြီဆိုလို့ရှိရင်ဘုန်းကြီးတို့ပြည်သူတွေဘာဆုံးရှုံးသွားတယ်လဲဟုတ်ရလားဘာဆုံးရှုံးသွားတယ်လဲဆိုလို့ရှိရင်ဥပဒေဆုံးရှုံးသွားတယ်ဥပဒေဆုံးရှုံးသွားတယ်အဲ့တော့အခုဥပဒေဆုံးရှုံးလို့ပဲဘုန်းကြီးတို့ပြည်သူတွေကိုမတော်မတရားဖမ်းဆီးတယ်နော်မတော်မတရားအိမ်တွေကိုဝင်စစ်တယ်ရွာတွေကိုမိရှို့တယ်ဘုန်းကြီးတို့ကိုဘယ်သူကာကွယ်ပေးနိုင်တယ်လဲမကာကွယ်ပေးနိုင်ဘူးအခုမှဘုန်းကြီးတို့ကာကွယ်ဖို့ဘုန်းကြီးတို့ပြည်သူတွေကနေပြီးတော့မှပြည်သူကာကွယ်ရေးတွေကိုဆောင်ရွက်နေကြတာတွေ့ရတယ်ဒါဟာတရားသဘောနဲ့ကြည့်မယ်ဆိုလို့ရှိရင်ဒါဓမ္မတရဏပဲတရားကိုအားကိုးနေတာအဲ့တော့ဘာလို့အဲ့လိုမျိုးတရားကိုအားကိုးတာလဲဆိုလို့ရှိရင်ဘုန်းကြီးတို့နိုင်ငံဟာတရားပြည့်ယွင်းသွားလို့ပဲနော်တရားဟာဘယ်မှာတည်လဲဆိုတော့ပြည်သူထံမှာတည်တယ်ပြည်သူကအာဏာအလုခံရရင်ဥပဒေအလုခံရတယ်နောက်ပြီးတော့ဘာဘာထက်အလုခံရလဲဆိုလို့ရှိရင်ဓမ္မဘာအလုခံရတယ်ဓမ္မဆိုတဲ့တရားဘာအလုခံရတယ်ဓမ္မတရားဘယ်လောက်ထိတောင်အလုခံရလဲဆိုလို့ရှိရင်ဘုန်းကြီးတို့တကဓမ္မပြည်သူတွေအတိဆုံးပေါ့ကိုမလိုချင်တဲ့အစိုးရတရားကိုနော်နှာခေါင်းပိတ်ပြီးတော့အောင့်နှံ့နေရတဲ့အခြေအနေမျိုးကိုမလို့ရှင်တဲ့အစိုးရတရက်ကိုဘုန်းကြီးတို့ပြည်သူတွေနော်အတွေ့ရောအသားရောရင်ပတ်တဲ့ကောတော်လှန်နေကြတဲ့အခြေအနေမျိုးဒါဟာဘုန်းကြီးတို့အားလုံးနော်ဓမ္မရဲ့ဆုံးရှုံးမှုတွေကိုဘုန်းကြီးတို့ကိုယ်တိုင်ခံစားနေရတာဖြစ်တဲ့အတွက်ဒီနေ့ဓမ္မသရဏဂုံနဲ့ဆက်လင်းပြီးတော့အမိပေးတဲ့အခါအောင်ဆိုတာဒီသူနေဖြစ်ပေါ်လာတာဖြစ်တယ်။အဲတော့နားထောင်ကြရတဲ့ဘုန်းကြီးတို့တက္ကသိုလ်မှာဒီနောက်ဓမ္မနဲ့ပတ်သက်ပြီးတော့ဘုန်းကြီးအနည်းငယ်နဲ့ရှင်းပြပြီးတဲ့အခါမှာနေရာဘုန်းကြီးတို့အမိပေးတဲ့ခေါင်းဆိုတဲ့နော်အပိုက်လေးကိုသွားကြရအောင်။အမိပေးတဲ့ခေါင်းဆိုတာဘုန်းကြီးအနေနဲ့အလွန်ကိုသဘောကျတဲ့ခေါင်းစီလေးနော်။ဘုန်းကြီးတို့အားလုံးလူသားတွေဖြစ်တဲ့ဘုန်းကြီးတို့အားလုံးတတ္တဝါတွေဖြစ်တဲ့ဆိုလို့ရှိရင်ဒီတတဝါတွေကတတဝါတွေမှာအလွန်ကိုညာအတိညာအားကောင်းတဲ့လူသားတွေရောအမေပြေးတဲ့ခေါင်းတလုံးစီကိုစီပါကြတဲ့နော်အဲ့တော့ဒီခေါင်းတွေကိုတန်ဖိုးရှိရှိအသုံးချဖို့လိုတယ်ဆိုတာဘုန်းကြီးနေနဲ့ပြောခြင်းလဲကြာဘူးလေးလာဘူးပင်ဘူးတဲ့ခေါင်းတွေကိုစစ်စစ်နိုင်ဖို့ပေါ့နော်အဲ့ဒါဟာဒီခေါင်းကအလွန်ရေးကြည့်တယ်ဒီခေါင်းကအလွန်ရေးကြည့်တယ်ဘုန်းကြီးတို့ရူမာလို့ခေါ်တဲ့နော်နှစ်60နှစ်80ပေါ့လေအဲရှေ့ကိုသွားလိုက်ရင်နှစ်1000နဲ့ချီထားခဲ့တယ်အယူအဆတွေအယူဆအဟောင်းတွေကြားဘူးထားတယ်ကြားဘူးထားတဲ့အရာတွေလေ့လာဘူးတဲ့အရာတွေသင်ဘူးတဲ့အရာတွေကိုအဲ့ဒီအဟောင်းတွေကိုဘုန်းကြီးတို့အကောင်အောင်စီစစ်နိုင်ရမယ်ဒါစီစစ်နိုင်မှအလွန်ပဲဘုန်းကြီးတို့ဟာအဖို့တန်တဲ့လူသားတွေဖြစ်မယ်ပေါ့မြတ်စွာဘုရားအလွန်နှစ်ချိုက်တော်မူတဲ့လူသားတွေဖြစ်မယ်ဘုန်းကြီးတို့မြတ်စွာဘုရားကနော်အာကိုအားပေးလဲဆိုလို့ရှိရင်စဉ်းစားညာကိုအလွန်အားပေးတယ်။အာကိုအားပေးလဲဆိုလို့ရှိရင်တွေးခေါ်တဲ့ညာကိုအလွန်အားပေးတယ်။ဘာကိုအားပေးလဲဆိုလို့ရှိရင်အဆွန်မြောက်တဲ့ညာကိုအလွန်အားပေးတယ်။အဲ့တော့ဘုန်းကြီးတို့အားလုံးဘာသာရေးအရာကိုလူမှုရေးအရာကိုနော်စဉ်းစားတဲ့အခါမှာဘုန်းကြီးတို့ပိုင်ဆိုင်တဲ့အာဏာတွေဥပဒေတွေအလုခံရတဲ့အခါမှာဘုန်းကြီးတို့တွေကအတိတ်ကံကြောင့်ပဲဘုန်းကြီးတို့တက္ကသိုလ်တွေကနော်အတိတ်ကံကြောင့်ပဲဆိုပြီးတော့အဟောင်းတွေကိုအစ်စ်လိုမျိုးပြန်ပြီးတွေးရင်းနဲ့အဲ့ဒါတွေကိုစမြုပ်ပြန်နေတတ်တယ်။ဘုန်းကြီးတို့ရဲ့အတိတ်ကမြတ်စွာဘုရားဟောတဲ့အတိတ်ကမျိုးကဒီလိုမျိုးကံမဟုတ်ဘူး။နော်ဒီလိုမျိုးခံစားနေရတဲ့ဒုက္ခတွေဟာဘုန်းကြီးတို့ဘာအလုခံရလို့လဲဆိုရင်ဘုန်းကြီးတို့ပြည်သူပိုင်နဲ့နော်တရားအလုခံရလို့ပဲ။တရားရဲ့အရှိမနှစ်ချက်ဘုန်းကြီးပြောတယ်နော်အာနာအလုခံရရင်ဘုန်းကြီးတို့ပိုင်နဲ့ပြည်သူပိုင်နဲ့ဥပဒေအလုခံရတယ်
ဤသူပိုင်းနဲ့ဥပဒေအလုခံရရင်တရားစိုးမိုးမှုမရှိတော့ဘူးအဲ့တော့တရားဓမ္မပါအလုခံရတယ်ဒီလိုပြောတာနော်အဲ့တော့တရားဓမ္မပါအလုခံရတယ်ဒီလိုပုံကိုယ်တွေကခေါင်းထောင်လာတယ်လဲဆိုလို့ရှိရင်ဘုန်းကြီးနောက်ပိုင်းမှာပြောပြမယ်နော်အဲ့တော့မပြောပြခင်မှာကိုကြီးကအဲ့ဒီမှာအလွန်တန်ဖိုးရှိတယ်မြတ်စွာဘုရားဟောထားတဲ့ပါဠိလေးစကားတစ်ခုရှိပါတယ်ယာဝဒေဝအနတ္ထယညာတံဘာလတ္တစာယတိနော်လူမတ်ဒီလက်ထဲအတက်ပညာရောက်သွားရင်တဲ့နော်တိုင်းပြည်လည်းဒုက္ခပြည်တယ်ပြည်သူလည်းဒုက္ခပြည်တယ်ပေါင်းခြင်းအလုံးကိုလည်းဒုက္ခပြည်တယ်ဆိုတဲ့စကားမျိုးဆိုပြရဟောတယ်ဒါလေးကိုနောက်ပိုင်းဘုန်းကြီးတို့ပြမယ်အဲ့တော့ကြားဖို့လေ့လာဖို့သင်ဖို့အဟောင်းတွေကိုတိကအမေပြီးတဲ့ခေါင်းနဲ့စဉ်းစားနိုင်ရမယ်ဟုတ်ရလားနောက်တစ်ခါအတိတ်အတိတ်တော့လေ့လာမှုတွေကိုလုပ်နိုင်ရမယ်အဲ့ဒါခေါင်းကအရေးကြီးတယ်ဘုန်းကြီးတို့ခေါင်းတွေကိုအသုံးမချနိုင်ဘူးဆိုလို့ရှိရင်တော့ခုနလိုမျိုးမဲဆိုပြပြောလို့တို့ပြောအတတ်ပညာရှိတဲ့လူမိုက်တွေကတော့ဒုက္ခပေးတာဘုန်းကြီးတို့ခံရနိုင်ပါတယ်ဟုတ်ရလားအေးဒါကြောင့်မလို့ဘုန်းကြီးတို့ရဲ့ခေါင်းနော်အမေပေးတဲ့ခေါင်းကိုတန်ဖိုးရှိရှိအသုံးပြုနိုင်ရမယ်ဘုန်းကြီးတို့နိုင်ငံတက္ကသမကြီးကဟိုတုန်းကဘုန်းကြီးတခုအဲဘုန်းကြီးတရားဟောနေတဲ့အချိန်တုန်းကတင်တက္ကတရားလာရှောက်တယ်ဘုန်းကြီးတဲ့အဲ့တော့ဆန်းစုကြည်အနာရရတယ်။အေးအနာရရဘာဖြစ်လဲဆိုတော့အနာရရရင်တဲ့ဘုန်းကြီးနိုင်ငံဟိုအားလုံးပြောတဲ့ဟိုဟိုဒါခွဲခြားတဲ့စကားမဟုတ်ဘူးနော်ဘုန်းကြီးဥပမာနဲ့ပြောတာကလားနိုင်ငံဖြစ်သွားမယ်ဘုန်းကြီးပြီလားတဲ့အဲ့လိုပြောတာဘုန်းကြီးအဲ့လိုဟိုတပ်သဘောမကျဘူးဘုန်းကြီးတို့အားလုံးဟာဒီမြေမှာဒီချိန်မှာတောင်းနေတဲ့အဲအိန္ဒိယဖြစ်ဖြစ်အဲတရုတ်အနယ်ပဲဖြစ်ဖြစ်အားလုံးဟာလွတ်လပ်ခြင်းတရားမြတ်တာခြင်းအတူတူပဲဘုန်းကြီးအားလုံးအတက်ရှင်တန်ခြင်းကနေပြီးတော့တေခြင်းကိုသွားနေကြတဲ့ပုံကိုလေအားလုံးနော်အတူတူပဲဘယ်ပုံကမှတက်တန်းပူရှိတဲ့ပုံကိုမရှိဘယ်ပုံကမှမိုးဘောပြန်ဆံပြန်နေတဲ့ပုံကိုမရှိဘယ်ပုံကမှမလူခံနေတဲ့ပုံကိုမရှိဘူးတေခြင်းတရားနဲ့ပတ်သက်ရင်လေသို့တော်လည်းအတက်ရှင်တဲ့တေခြင်းမှာဒီလိုမျိုးခွဲလူတွေကိုဒုက္ခပေးနိုင်တဲ့တရားပြောက်စေနိုင်တဲ့မကောင်းတဲ့ဟာတွေကိုပြောဆိုနေတဲ့ခုနလိုမျိုးလူမိုက်တွေရဲ့အတက်ပညာရှိတဲ့လူမိုက်တွေရဲ့ညာနေရခွန်ကြီးတို့ရဲ့ပြည်သူတွေထဲမှာထိုးနှက်နေတယ်ဆိုတာဒါခွန်ကြီးတခုအနေနဲ့ဥပမာအနေနဲ့ပြောလို့ပါအေးအဲ့ဒါကြောင့်မလို့ခဏခွန်ကြီးတို့အဲပြည်သူတွေအနေနဲ့အမေပေးတဲ့အကောင်ကိုတန်ဖိုးရှိရှိသုံးနိုင်ရတာခွန်ကြီးတို့နိုင်ငံဟိုအဲ့လိုမျိုးဒေါ်ဆန်းစုကြည်ပေါ်မှာနော်ဒုက္ခပြတဲ့ပုံပေါ်တွေဟာဒီကမိုင်းဒေါ်ဆန်းစုကြည်ပေါ်မှာဒုက္ခပြတဲ့ပုံပေါ်တွေဟာဒီကနေ့ဘယ်လိုခံစားနေရလဲဆိုတာခွန်ကြီးတို့ပြည်သူတွေအတီးဆုံးဖြစ်တယ်နော်ဖះတကလို့မြှောက်ပြီးလဲဘိန်းစားတော့ဘိန်းစားပါပဲเนาะအချိန်တန်တော့ဘိန်းစားဟာပေါ်လာပဲเนาะအဲ့တော့ဘိန်းစားအုပ်ချုပ်တဲ့နိုင်ငံကနေဘုန်းကြီးတို့ကအမေပေးတဲ့ခေါင်းနဲ့ဖောက်ထွက်နိုင်ဖို့လိုတယ်ဆိုတာဘုန်းကြီးနေနဲ့ပြောလို့ဒါခုနဘုန်းကြီးဥပမာလေးနဲ့ပြောရရင်ဒီဘက်ရောက်သွားတာအဲ့တော့ဘုန်းကြီးတို့နိုင်ငံမှာခုနအယူဆဟောင်းတွေမှာเนาะဘုန်းကြီးတို့နိုင်ငံမှာအလွန်ပေါ်တယ်စီးတီးတွေအလွန်ပေါ်တယ်ဘုန်းကြီးစဉ်းစားကြည့်အရှိကိုခြေတော်လဲလဲစီးတီးရှိရထားပါတော့အရှိကိုခေါင်းပြုလို့အနောက်ကို6ရောက်ပြုလဲဈေးကြီးရှိတာပဲ။နောက်ဘက်ကို6ရောက်ပြုလဲဈေးကြီးရှိတာပဲ။အဲတောင်ဘက်အရက်လေးမျက်နှာအရက်နော်ရှင်းမျက်နှာပေါ့။နော်ဒါအကုန်လုံးဈေးကြီးတွေအလွန်အလွန်တည်နေကြတယ်။ဘာကြောင့်တည်လဲဆိုတာဘုန်းကြီးစဉ်းစားလို့မရဘူး။မရှိလို့တည်ရင်ထားပါတော့နော်။ဘုန်းကြီးတို့ကိုယ်ပဲထိုက်တဲ့ဈေးကြီးတွေရှိတယ်။မြတ်စွာဘုရားရဲ့ဘုရားဓာတ်တော်တွေကိုကိုယ်ပဲရဲဆိုတာဘုန်းကြီးတို့အလွန်မဝမ်းသာပါဘူး။တိုးတော့လဲမလို့အပ်ဖဲနဲ့တည်နေတဲ့ဈေးကြီးတွေဟာဘုန်းကြီးနိုင်ငံညဉ့်ချမ်းကြီးမှာအထောက်အကူမပြုဘူးဆိုတာဘုန်းကြီးအမြဲတမ်းသတိထားပြီ။အဲ့တော့ဈေးကြီးတွေစွတ်တယ်ခဲ့လို့ငင်းချမ်းသွားတာဘုန်းကြီးတို့တသက်မှာမတွေ့ဘူးခဲ့ဘူးဆိုတော့နော်။နောက်ပြီးတော့ဘုန်းကြီးနိုင်ငံမှာတော်တော်များများတကယ်ကမတွေပြောလို့ပြောတာရှိပါတပြည့်တော့အရန်ပင်မန်းတာပဲဆရာတော်တဲ့။အလုပ်တွေကပင်မန်းလို့အိတ်တဲ့အခါမှာဓမ္မယုံကတော့လည်းကောင်ဘုန်းကြီးကျောင်းကတော့လည်းကောင်24နှစ်ကြီးပဋ္ဌာန်းရွတ်တယ်ဗျာတဲ့။တပြည့်တော့တော်တော်လေးမှာဟိုအိတ်ကြီးတွေပြက်အလုပ်တွေမသွားနိုင်တဲ့အခြေဖြစ်တယ်ဗျာတဲ့တချို့ဆိုလို့ရှိရင်တွေးပေါက်နေကြပြီးတော့ဆေးရုပ်စီကံသွားတဲ့အဆင့်တော်ရောက်တယ်ဗျာအဲ့တော့တချို့သောဘုန်းကြီးတို့ဘုန်းကြီးတို့ခေါင်းတွေဟာအမိပေးတဲ့ခေါင်းဆိုတာဘာသာရေးကြောင့်တော့လည်းကောင်းနော်ကိုကနေပြီးတော့မှဟိုခွင့်ပြုခံဖြစ်လက်ပုဂ္ဂိုလ်ဖြစ်လို့ဆိုပြီးတော့မှတချို့သောပုဂ္ဂိုလ်တွေဟာလူသည့်အတ္တိတရားနဲတာလူအတ္တိတရားနဲတဲ့ပုဂ္ဂိုလ်တွေအများကြီးတွေ့ရတယ်အဲ့တော့ဒီလိုမျိုးအတ္တိတရားရှိတဲ့ပြည်သူတွေဟာဘုန်းကြီးတို့ပြည်သူတွေပဲဖြစ်တယ်ဒါမှမဟုတ်ဓမ္မဟာပြည်သူပိုင်းပစ္စည်းလို့ခွန်ကြီးတို့ပြောတာအဲ့တော့ပဋ္ဌာန်းနေနော်စွရွတ်ကြတာပဲကျွတ်တန်းဝင်တဲ့ပုဂ္ဂိုလ်ရှိလို့လားဆိုတော့မေးဖို့မျိုးနော်ခွန်ကြီးတို့ကောင်တန်ဖိုးရှိအောင်ထားဖို့လိုတယ်မဟုတ်လားဒါကြောင့်မလို့တန်ဖိုးရှိအောင်
အမေပေးတဲ့ခေါင်းကိုတန်ဖိုးရှိရှိသုံးရမယ့်နေရာမှာနော်ဘာသာရေးကြောင့်လည်းကောင်းလူမျိုးရေးကြောင့်လည်းကောင်းဘုန်းကြီးတို့တွေအမှိုင်းမဝင်ဖို့ခြင်းမမိဖို့လွန်လိုတယ်လို့ဒါသူကြီးပြောလို့ဒါမြတ်စွာဘုရားရဲ့စေတနာလေးပေါ့နော်မြတ်စွာဘုရားဘုရားကွန့်နေဘုန်းကြီးတို့တခါတခါမှအားလုံးကိုမြတ်စွာဘုရားဘယ်လိုဖြစ်စေချင်တာလဲဆိုတော့သာနာတက်တဲ့ပုဂ္ဂိုလ်တွေဖြစ်စေချင်တယ်ဒါဓမ္မရေးအတခုပဲနောက်ပြီးတော့ပညာဉာဏ်ကိုအားကိုးတဲ့ပုဂ္ဂိုလ်တွေဖြစ်စေချင်တယ်မြတ်စွာဘုရားရဲ့စိတ်ကလေဒါမှမဟုတ်မြတ်စွာဘုရားရဲ့တရားတော်တွေကိုဟိုတိကျချာဖတ်တဲ့အခါမှာမြတ်စွာဘုရားကဒီဝိပဿနာတရားနော်မတရားဖို့တရားတွေမဟုတ်ဘူးပေါ့လောကကောင်းကျိုးတရားတွေမြတ်စွာဘုရားကအလွန်မှဟောကြားထားတယ်ဆိုတော့အဲတွေ့ရနော်ဒါကြောင့်မြတ်စွာဘုရားကဘာကိုအားကိုးစေချင်လဲဆိုလို့ရှိရင်ပညာဉာဏ်ကိုအားကိုးစေချင်တယ်နောက်တစ်ခုကဘယ်သူကိုကိုယ်ပဲစေချင်တာလဲဆိုမြတ်စွာဘုရားကနော်ကိုယ့်ကိုယ်အားကိုးစေချင်တယ်နော်မြတ်စွာဘုရားရဲ့စေတနာပါငါ့ကိုအားကိုးပါလို့မြတ်စွာဘုရားမပြောပါဘူးဘသူ့ကိုအာကိုရမယ်ဆိုတော့ကိုယ့်ကိုအာကိုရမယ်ကိုယ့်ကိုအာကိုတဲ့ပြည်သူတွေအများကြီးဖြစ်လာမယ်ဆိုလို့ရှိရင်နော်ဓမ္မတရားဟာထွန်းကားလာမယ်ဓမ္မဟာဘသူပိုင်လဲဆိုရင်ဘုန်းကြီးတို့ပြည်သူတွေပိုင်နေဒါလေးကိုသိစေချင်ပါအဲ့တော့မြတ်စွာဘုရားပြောတဲ့ခုနစကားလေးကိုပြန်ကောက်ရရင်ယာဝဒေဝအနတ္ထယညတံဘာလတစာယတိအတ္တပညာဟာလူမိုက်တွေလက်ထဲရောက်သွားရင်အာလုံးကိုဒုက္ခပြေးလိမ့်မယ်နော်အတ္တပညာဟာလူမဲ့တွေလက်ထဲရောက်သွားရင်အလုံးကိုဒုက္ခပြေးလိမ့်မယ်။နောက်တစ်မျိုးကလက်နက်တွေဟာလူမဲ့တွေလက်ထဲရောက်သွားရင်အလုံးကိုဒုက္ခပြေးလိမ့်မယ်။နောက်တစ်မျိုးအာဏာဟာလူမဲ့တွေလက်ထဲရောက်သွားရင်အလုံးကိုဒုက္ခပြေးလိမ့်မယ်။ဥပဒေဟာလူမဲ့တွေလက်ထဲရောက်သွားရင်အလုံးကိုဒုက္ခပြေးလိမ့်မယ်။ဒါလူမိုက်တွေဒုက္ခပြေးနိုင်တဲ့အရာတွေလေနော်။အဲဒီတော့အတ္တပညာဟာလူမဲ့တွေလက်ထဲရောက်သွားရင်အလုံးကိုဒုက္ခပြေးလိမ့်မယ်လို့ဆိုပြဟော။ဘုန်းကြီးတို့တရားဓမ္မတွေတရားစဉ်းစားနော်ဒီကနေ့ဟာဓမ္မတရဏဂုံနဲ့ဆက်လင်း၍အမေပေးတဲ့ခေါင်းကောင်းစဉ်အဲ့တော့အတ္တပညာလူမဲ့တွေလက်ထဲရောက်သွားရင်အလုံးကိုဒုက္ခပေးမပေးဆိုတာဘုန်းကြီးလက်တွေခံစားနေရတာလေနော်အုတ်ချုပ်မှုအတ္တပညာတွေနော်စီရေးအတ္တပညာတွေနောက်ပြီးတော့အလုံးကိုယ်ကိုယ်ယုံကြည်အားထုတ်တဲ့ဘုန်းကြီးတွေကိုတိုင်ကနော်အတတ်ပညာတွေရှိလာကြတယ်အဲ့ဒီအတတ်ပညာတွေကနေပြီးတော့ဘုန်းကြီးတို့တက္ကະတက္ကမတွေအတွက်ဘာကောင်းကျိုးရတယ်လဲဆိုတာအလွန်ရေးကြည့်တယ်အဲ့ဘုန်းကြီးတို့အလွန်ကမျက်စိမိတ်ဆုံးမိတ်ပြီးတော့မှကိုယ်ခွေရမယ်မျက်စိဆုံးမိတ်ပြီးတော့မှဟိုနေရမယ်ဘယ်သူအုတ်ချုပ်ချုပ်ငါတို့နဲ့မဆိုင်ပါဘူးဆိုတဲ့အတွေ့အမျိုးမရှိရဘူးနော်အဲ့လိုမျိုးမျက်စိဆုံးမှိတ်တဲ့အတွေးမျိုးတွေအာနေရမယ်ဆိုတဲ့အတွေးမျိုးတွေခွန်ကြီးတို့ကျွလွန်နိုင်ရမယ်ဆိုတဲ့အခါကျတော့ခွန်ကြီးတို့တက္ကမတွေဒီကနေ့ဒီလိုမျိုးဟိုအချင်းတွေမျိုးမှာခွန်ကြီးတို့ရဲ့ခေါင်းဟာအမေပေးတဲ့ခေါင်းဟာဘလောက်တန်ဖိုးရှိနေပြီလဲဆိုတာကိုစဉ်းစားဖို့လိုတယ်ပြီးတော့ဒီလိုမျိုးစဉ်းစားပြီးတော့ခွန်ကြီးတို့တက္ကမတွေဟာယာဝတိဝအနတ္ထယညာတံဘာလတဇာယတိဆိုတဲ့အတိုင်းအတ္တပညာကိုဒုမိုက်တွေလက်ထဲရောက်သွားရင်အလုံးကိုဒုက္ခပေးလိမ့်မယ်လို့အတိပြီးတော့ဘုန်းကြီးတို့ပိုင်နဲ့ဓမ္မကိုလည်းကောင်းဘုန်းကြီးတို့ပိုင်နဲ့အာနာကိုလည်းကောင်းဘုန်းကြီးတို့ပိုင်နဲ့အာနာယုအသုံးချလို့တကိုးကြီးထွားလာပေမဲ့မိစ္ဆာတကိုးတိုးရေးကြီးလာပေမဲ့လည်းဘယ်တော့မှအမှန်တရားမဖြစ်နိုင်ဘူးအဲ့တော့အမှန်တရားဆိုတာဒီအမှားသမားဒီတော့ဘယ်တော့မှနာစင်းနဝါနဲ့ခုလေသူနှလုံးအိမ်ဟာငြင်းချမ်းမှုမရနိုင်ဘူးเนาะအမှန်သမားတို့ရဲ့အမှန်သမားတို့ရဲ့စိတ်ဟာเนาะအသိပညာနဲ့အချိန်မီွေးတိုးတက်အောင်ပြုပြင်လို့ကုသလို့ရတဲ့အရာဖြစ်တယ်။ဒါကြောင့်မလို့အမှန်တရားသည်ငွေကြေးတွေလက်နက်တွေအာဏာတွေဒါတော်မှကိုကိုယ်တိုင်ချပွေထားတဲ့အရာတွေကိုပြောတာเนาะကိုကိုယ်တိုင်ကြိုးစားထားတဲ့အရာတွေဖြစ်တယ်ဒီငွေကြေးတွေဒီနေရာတွေဒီအာဏာတွေဒီလက်နက်တွေကိုယ်တိုင်ချပွေထားတယ်ဆိုရင်တော့မှအဲ့ဒါကိုငါဟာအခွင့်အာဏာဖြစ်ဒီစောက်မယ်ဆိုလို့ရှိရင်ဒါဒါမှားရွံ့မှုပဲလောကကိုမတရားပြုကျင့်မှုဖြစ်လို့ဒါအမှန်တရားဘယ်တော့မှမဖြစ်နိုင်ဘူးတိုင်းပြည်တိုင်းသူပြည်သားတဲ့ချုပ်မြိန်မှုဖြစ်နိုင်လို့ကိုယ်စိတ်အတွက်လဲအစိတ်အတော့ပဲဖြစ်မယ်အပြင်ကတော့လက်နက်နဲ့ငွေကြေးနဲ့အာဏာနဲ့ကိုယ်တိုင်စနစ်တကျစူးစမ်းပြီးတော့သတိဝိရနဲ့ဒီစောက်ယူထားတာဆိုရင်တော့မှအဲ့ဒါဟာတိုင်းသူပြည်သားကိုအဲ့လိုလုပ်မယ်ဆိုရင်ထို့လူတွေအစိတ်ဖြစ်မယ်တဲ့ယနေ့မြန်မာနိုင်ငံမှာတော့ဗုဒ္ဓဘာသာလို့အမိခံတော့ကလိန်ချုံအယားယားလိန်ညာလဲပြားပြီးတော့တိုင်းသူပြည်သားဆိုတဲ့အမိဖနေရာမှာယနေ့တိုင်းသူပြည်သားเนาะအဲ့တော့တိုင်းသူပြည်သားကိုเนาะအဲ့တော့ဒီလိုတိုင်းသူပြည်သားတွေအပေါ်မှာเนาะ
Bidu Bidaru Kamia, Mibaru Kamia, Dainu Bida, Mibaru Kamia, Suresagade, Babiola, Lesurekajero, Loda Bidu Miakamia, Viva Bidu Miakamia Lura, Makoro, Jinyarao. A good Median Gabo, a live video said, Maria Yure, Daria Mayo, he disalma Mugulo, the Choni Amadru Yam and Yamar Adela, Bikaina, Aden Zulu da, Dru Sumurania, Madaloroshi. Time again, Ruloma, Natosha Naki, Domalube, Nadi Mababosa, Bona Agu, Ned Ludie Bosa. Ema Lunimu Bosa, go you be Kalamaro. Through a Luchi, any Alongu. Nagay doma, Nagay Ubri Pilai, Nagay Pilai de Kama, Nagay Monang will let a Kama, Lubon, Yarima, don't name Bawin out there. Dame Elari Alongo, the road go long, no, the road, the Rouchi, you talk Kama as we low like Dave. These are you do Malema Pabu, but do Malema Tiu, Maria, Lamadu Malam Tula, no Mete Malam Teula, Mateuzo, go down, go, you are my nose or a Yao, a Jodiane, no Mobido. Lodolo, Nangay, Yale, Echima, Logi, Maminia, do, Nodre, Maria Lomu, Daria, Dibina, Pilamatrono, do, Dolay, Jin, yet, Chiu, not the Libyan, Adi, one of Pisia, Daddy, Chia, Adi, Nogu, Masana, they set Masana, they read Rejamulu, in it, Maria Lomu, the Tauchi Ubrigo, Maria Lu, in it, Maria, ain't no Luciao, call you, Bidoma, the routine I tell you, Penny, I won't tell us, we cabal Jinia get. In it, a Dow lay Mandi Valene, Lakanga Yarabo, Yene, Timey Ma, Mariamu, Laka. Lemakan Jare, time to be that Badami, Lumumi, Sienuga, Lost, Repinia, that. Not again. Generation Z, look for it. Generation Z, look, you are a Kaleri, but not an even X, Y, and Z, but Josa Jare. Those are the way, Dikaleri, let me, Josa Ato Mujo. Who's not going to let the Mariao, your name? Time to be that Mariao, Chisane. The Dino Boabit, the Beni, the Kaleri, the Kepinia Dadia, Kuri, a duet, a Yatema, Chilebia, and Nonia Dari. Chudu Solugans are a poiri, a Maria Biosu, and I would do it. A Maria Dimian, I would do it. Lula in the Amyadajin in a Chanda, the Dashin in the Mudway, the road that you pay in it, yeah? No. And the road that you pay me, choose on and Churu Rama, who was in Okurai Nama, he's a guy who tends to be that Jesus son in Avia. Tikaria, Mapioga, who may look at you, Churu, let Jesus son in Amobu. Tayamolo, Dido Boari, that he may be time you gone the genet. The gay who soon look soon die in it. The Richie, time be ma. No, the Amaria Bega, Adigoni Oka, the Maria Lane Leviane. No, we are now dandy by now, Kobido, Dami Gawem, and Lenin, a tear, lonely, and real Elma, Narua, Niraha, Narue, Lutamu, Lutaka, Sonio Jeme. At that Chilean, but what they do, Jemelo, Mimino Gore, Naleva, Chiliate, Sozo me. No, Gawa Yachinan Yara, Paturo, Pena Lulado. No, Pesoma, like leadership, Gumanisha, Yara, Mayere, Boa, Amanio, Maroca, Yere, Boa, Eh, Gami, Dajamulu, Dilunia, here, Paloma, Elo, Josie Wachi. Elo Pinyari Dani, I honor Yuri Oma Pinya Dani. I honor Yuri Oma, get something I don't see Bonita. I honor Yuri Oma, the Garamaria, Ginu Lizanita. Hapaloma, eh, Dachinia, Japua, Beu. Dani Udibido, Amada Marie, Anna Lu Lebazi, Dime Banau, Lu, Dime Gawem, Lenin, Mariana, and Jenny de Gonia, Palau, Be, Jessa Yumazo, Abbe, Togo, Anna, Twala, Mesa, Togo, Beroma, Amanda Yau, Mapiacina, Mu. Dajam Amanda Mati Dan Ludan and Chandati, eh? Boda, Logarima, Chubi, Dono, ya, Balezwe. This time with Darudan Radan, a Yadari Alunema, Amandiadi Dale, a Chubienzo, Amandiao, Bibio, no Piosure, Chindone, Midaria, Cochindia, you look so Yamu, Dainti Dale, this other Chubi Mupalu, a Yaya Gaunedugra, this other Amandiama Pai, Chana Pama Gamu, no Dao, you were Pipido, Amadi, Amadiaria, Dami Bana, Kobido. Anna Gitola, Alma, Doa, Gongo, Tanane, Ne, Dane, Taubido, Gongchine, Nemido, Malula de Bois, the Chile at the Arabuide, Manita Mene, the Zaraza, Soma, Bawan and Nice, no, no, Satang go eat, Nangan, the other, you tie, Maru Amandiago, Boda, Biodalu, Pinachi, the Rogoni, Biodalu, Amandiao, Mianojendi Dale, Luboy, and Detara, Lugon de Calu, Livy, Amadiago, Timeima, Mimichian, Pepiato de Chile. Now, Naga, Tiny, Lula Chen, Tiamia Dajin, Danunia Jesu, Judia, Dibuini, Yachi, oh, Sonlo, Sonza, Josa, Songet, Nangare, Nanganu Nangandari, Pijaba, Zilu, Tai Doyen, Usembure, Nigon Chua.